လာတာမြို့နယ်မှာရှိတဲ့တန်စီမီလောင်ကျွမ်းမှုကြောင့်ကြက်သိန်းထောင်900ကျော်ဘူးပျက်စီးဆုံးရှုံးခဲ့ပြီးဝါယာကျုံးမတစဉ်လျှော့ပြစ်ကမီလောင်ကျွမ်းခဲ့ခြင်းဖြစ်တယ်လို့ရောင်းတိုင်းဒေသကြီးမိသက်ဦးစည်းဌာနမှအရာရှိတဦးရဲ့ပြောကြားချက်အရသိရပါတယ်။မီလောင်ရခြင်းကြောင့်မှာတန်စီဒုတိယတန်းမှာရှိတဲ့စေးဆိုင်များမှာသွေတန်းထားတဲ့ဝါယာကျုံးများကလျှော့ပြစ်ကတရှိဥပုံပေါ်သို့မီးပွားကျက်က စစ်စစ်ကမီးရခဲ့တယ်လို့သိရပါတယ်။ဖေဖော်ဝါရီလ20ရက်ကိုရမနေ့ပိုင်းကတန်စီဒုတိယတန်းမှာရှိတဲ့ဆိုင်ငန်းများမှာပျက်စီးများဖြွေပြောင်းတည်ယူခွင့်ပြုခဲ့တယ်လို့လည်းဆိုင်ငန်းပိုင်ရှင်တဦးရဲ့ပြောကြားချက်အရသိရပါတယ်။ဈေးပြန့်ဖွင့်မဲ့ရအားဆိုင်ငန်းပိုင်ရှင်များအနေနဲ့မသိရှိသေးကြောင်းနဲ့တန်စီမှဆိုင်ငန်းများဈေးရောင်းချခွင့်အားယာယီဆိုင်ငန်ထားပြီးပြန်လည်ဖွင့်လိမ့်မယ်ရက်ကို
lu am nya thong kae tin nai ngae de mi la mu phit sin de ku phit ga lu 85 yauk thi kae tin ngae ya da phit chaung myama nai ngae mi tat tat phwe ma song san thi shi ya ba de.